Chiu, Wei Yi, Klein Lee, Sophie Lee, Coco Sign KKS, Nelly Nelly, Iyi Mo Uro Tweku, Pita Bilai Bari. Hello, Meming Lavashin. Today, Meta and Nego Niaro, Pau Dita Nide, Sabini Jun Nide, Sabini Nakwapete, Eddie Sabini Machao Ao, Sabini Machao Ao, Blue Tainta Yam Lace Red, Nilani Chelelu, Jopia Bidama Pai. Hello.ပေါက်တွေထောက်ရတဲ့ထားရတဲ့အကြောင်းရင်းကဥယျာဉ်ပြားတွေ6တွေ့လွန်တဲ့အခါမျိုးတွေမှာလည်းပေါက်တွေထားပါတယ်။အဲဒါကြောင့်မလို့ခေါင်းလျှော်တဲ့အခါမှာနေ့တိုင်းခေါင်းလျှော်တာမျိုးရှောင်ကြမှာလို့ဥစွာအကြံပြုပေးချင်ပါတယ်။နောက်ပြီးတော့အခုရာသီဥတုတွေပူတဲ့အခါမျိုးတွေပဲဖြစ်ဖြစ်နေပူတဲ့တွေသွားတဲ့အခါမျိုးတွေပဲဖြစ်ဖြစ်မျက်နှာတွေဆိုလို့ရှိရင်moisturizer cream လို့ sun cream လို့လိမ့်ကြရတယ်။ body တွေဆိုလို့ရှိရင်လည်း moisturizer လို့ body lotion လို့ sun cream လို့လိမ့်ကြရတယ်နော်။အဲ့တော့စပင်းလေးကိုလည်းနေပူရဲကိုသွားတဲ့အခါမျိုးတွေမှာနေပူတာတွေလေပူတာတွေထိတာဖြစ်တဲ့အတွက်ကြောင့်မလို့စပင်းလေးကိုဟဲကုတ်တွေလိမ့်တာမျိုးစီရန်တွေလိမ့်တာမျိုးလိမ့်ထားတတ်ပါတယ်။နောက်ပြီးတဲ့အခါကျတော့မမတို့တွေဒီခေါင်းလျှော်ပြီးတဲ့အခါမှာ dryer တွေသုံးနေ dryer တွေမှာလေပူတွေသုံးနေခါမျိုးတွေရှိနော်။အဲ့ဒါပြီးတဲ့အခါမှာမမတို့စပင်းလေးလှပအောင်စပင်းလေးပုံသွင်းနေဖြောင်းဆက်တွေနဲ့သွင်းနေကာလင်အံ့ယူနေတဲ့စပင်းပုံစံမျိုးတွေသွင်းတဲ့ခါမျိုးတွေချလို့ရှိရင်အဲ့ဒီရဲ့ heat တွေရဲ့အပူဒဏ်တွေကိုခံနိုင်အောင်ဆိုလို့ရှိရင်အမားတို့တွေစပင်းကိုဖြန်းတယ်လေအဲပေါ့ heat protector ဖြန်းစီတွေရှိတယ်အဲ့ပြင်ဟဲကုတ်တွေရှိတယ်ပြီးရင် iron crystal ဆိုမျိုးရှိတယ်အဲ့ဒါမျိုးလေးတွေအရင်ခံပြီးတော့မှစပင်းပုံစံပုံသွင်းတင်ပါတယ်လို့နောက်ခေါင်းလျှော်တဲ့အခါမှာလည်းမမိမလျော့ရှမ်ပူကိုသုံးပြီးတဲ့အခါမျိုးမှာပေါင်းစီ conditioner မျိုးကိုသုံးတင်ပါတယ်လို့နောက်ပြီးတော့မှနောက်တစ်ခုထပ်ပြီးတော့ပြောချင်တာကညအိတ်တဲ့အခါမျိုးတွေမှာပေါ့ညဘက်တွေညဘက်တွေခေါင်းလျှော်ပြီးတော့ညအိတ်တဲ့ခါမှာရေစိုးတွေနဲ့မအိပ်ပါနဲ့လို့ရေစိုးနဲ့မအိပ်မိကိုအထူးသတိပြုချောင်ကျင်ရမှာဖြစ်ပါတယ်။နောက်ပြီးတော့မှစပင်းရှည်ထားတဲ့တွေပုံမှန်ဆိုလို့ရှိရင်အိပ်တဲ့ခါမျိုးမှာဒီလိုမျိုးတွေအိပ်တတ်ကြလို့စပင်းတို့ဒီတိုင်းပဲပုံမှန်အိပ်လိုက်တယ်မနှမိုးလင်းလာရင်စပင်းတွေပွားရှုံနေတယ်စပင်းတွေရှင်းရခတ်တယ်ပေါ့နော်။အဲဒါကြောင့်မလို့အမနေနဲ့ကြံပြပေးစင်တာကညဘက်အိပ်ခန်းလေးမှာကိုယ့်ရဲ့စပင်းလေးကိုပုံမှန်ပြီးမယ်ဟဲကုတ်လေးတွေပုံမှန်လေးမယ်စပင်းရရရလေးစပင်းလေးကိုစီးပြီးတော့ကျက်စံမီးလေးချစ်ပြီးတော့စီးပြီးတော့အိမ်မယ်မနမိုးလင်းလာတဲ့အခါမှာဖိရတာလည်းလွယ်ကူရယ်မနမိုးလင်းကြတော့ဟဲကုတ်လေးပြန်လဲနိုင်လို့ဆိုလို့ရှိရင်လည်းအဲ့ဒီလိုညဘက်ကိုပုံမှန်စပင်းစီးပြီးအိမ်မယ်ဆိုလို့ရှိရင်စပင်းလေးအရှင်မြန်ပါတယ်လို့ဒီချက်ချက်ကိုလည်းအားလုံးမမေ့ရအောင်တတိပေးလိုက်ချင်ပါတယ်နော်နောက်ပြီးတဲ့ခါကျတော့မမတို့ရေပုံမှန်ပေါ့စပင်းကောက်တယ်စပင်းဖြောင်းတယ်စပင်းဆီဆိုးတယ်ဒါကတော့ main key တွေအတွက်လှပမှုအတွက်အများကြီးလောက်ရမှာပါပဲဒါပေမဲ့သူ့အတွက်လိုအပ်တဲ့အချိန်ခါမှပဲလောက်ပါမလိုအပ်ဖက်တဲ့အချိန်ပတ်များစွာခဏခဏထက်ခါလုံနေရမျိုးတွေကိုမလုပ်စေချင်ပါဘူးနောက်တစ်ချက်ကကြတော့စပင်းကပုံမှန်အားဖြင့်တစ်လကို1 cm ရှိပါတယ်စပင်းကတစ်ယောက်နဲ့တစ်ယောက်တော့မတူဘူးပေါ့နော်စပင်းကို1 cm ထက်ပိုပြီးရှည်တဲ့သူရှိတယ်လို့1 cm လောက်မရှည်တဲ့သူလည်းရှိတာပေါ့အဲ့တော့စပင်းကိုအရှည်ကြိုက်လိုပဲဖြစ်ဖြစ်စပင်းကိုအမြဲတမ်းပဲပေါ့နော်2လတစ်ချိန်3လတစ်ချိန်လောက်စပင်းပုံစံပြောင်းပြီးတော့စပင်းလေးတွေညက်ညက်ပေးပါအဲ့လိုညက်ပေးခြင်းအားဖြင့်စပင်းလေးကနှစ်ခွန်းဖြစ်တာတွေလည်းတက်တာတယ်ကိုယ့်ရဲ့ hair style ကိုချိန်ပြီးတဲ့အတွက်ကိုကပုံမှန်ပြီးတော့လည်းထပ်ပါတယ်စပင်းလေးရှည်ကြီးထားပြီးစပင်းညက်မှာရမ်းနှျောတယ်စပင်းရှည်ခြင်းတဲ့အတွက်စပင်းမညက်ချင်ဘူးစပင်းအခုလိုမျိုး2လတစ်ချိန်3လတစ်ချိန်စပင်းလေးတွေတိတိပြီးညက်ပေးခြင်းအားဖြင့်စပင်းလေးဖြားတွေရှူးနေတာနှစ်ခွန်းဖြစ်နေတာတွေလည်းတက်တာစီပါတယ်နောက်ပြီးတဲ့ခါကျတော့အမကပြောချင်လဲဆိုတော့ဟိုစပင်းကိုဟို argan wine လို့နောက်ပြီးတဲ့ခါမှာဟို hair coat ပေါ့နော်အဲ့လိုမျိုးတွေကိုအမြဲတမ်းပုံမှန်လိမ့်ပေးခြင်းအပြင်စပင်းတွေကိုပို့မှုပြီးတော့တောက်ပါစီရယ်စပင်းတွေကိုကင်တွေရလွယ်ကူစီရယ်အခုအမပြောရတဲ့အချက်တွေကိုဟာတိတိကျကျလိုက်နာမယ်ဆိုရင်တော့အားလုံးဒီစပင်းတွေကပုံကိုလှပပြီးတော့ကိုယ်မှာဖြစ်နေတဲ့ problem တွေကိုချေရှင်းနိုင်မယ်လို့ပြောလို့ပါတယ်အားလုံးကြည့်ကြပါရှင်